ဣသရေလနိုင်ငံမှာရောဇွန်လ18ရက်မှာအဆိုးရဆန့်ကျင်ဆန္နာပြသူတွေနဲ့ရဲတွေထိပ်တိုက်ရင်ဆိုင်တွေ့ခဲ့ကြပါတယ်။အဲဒီနိုင်ငံရဲ့လက်ရှိအခြေအမှာကိုရိုနာဗိုင်းရပ်စ်အကြက်တဲပေါ်အဆိုးရရဲခြံတွေဘုံနဲ့ပတ်သက်လို့အများပြည်သူအမျက်ဒေါသတွေတိုးမြင့်လာတာတွေနဲ့အတူအခုလိုအဆိုးရဆန့်ကျင်ဆန္နာပြမှုတွေပေါ်ပေါက်နေရဖြစ်ပါတယ်။ဇွန်လ18ရက်မှာတော့လူထောင်ချီပါဝင်ခဲ့တဲ့အဆိုးရဆန့်ကျင်ဆန္နာပြပွဲတွေမှာတော့ဣသရေရဲတွေကမိသက်ပိုက်တွေသုံးပြီးလူစုခွဲခဲ့ကြပါတယ်။ ဆန္နာပြသူတွေဟာဂျေရုဆလင်မှာရှိတဲ့ဝင်းကြီးကျောက်ပိကြမေနေတန်းညာဟုရဲ့အိမ်တော်ရှိမှာစုဝေးခဲ့ကြတယ်လို့ထဲအဗေးရဲ့ပန်းချီတခုမှလည်းစုဝေးခဲ့ကြပါရတယ်။စည်းဝိုင်းဆိုင်ရာအကြီးအကျယ်ထိခိုက်ဆုံးရှုံးမှုတွေကိုဖြစ်ပေါ်ထားစေခဲ့တဲ့ COVID-19 ကပ်ရောဂါအပေါ်အစိုးရရဲ့တုံ့ပြန်ကင်တွေပုံကိုအမလိုအမရဖြစ်တဲ့အကြောင်းဆန္နာပြသူတွေကထုတ်ပေါ်ခဲ့ကြပါရတယ်။ရဲတပ်ဖွဲ့အနေနဲ့လည်းဆန္နာပြပွဲတွေကိုငြင်းငြင်းเจเจနဲ့ပြုလုပ်ခွင့်ပေးခဲ့ပေမဲ့လည်းလမ်းတွေပိတ်ဆို့တာအပဝင် ခွင့်ပြုချက်မတောင်းခံတဲ့နှောက်ယှက်မှုတွေစူပူလုံရှားမှုတွေကိုအရေးယူခဲ့တာဖြစ်တယ်လို့အစ္စရေရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူမီကီရိုဆန်ဖဲလ်ကပြောပါရတယ်။ထားဘက်မှာဆိုရင်ဆန္ဒပြသူတွေဟာရဲတွေကိုငြုပ်ကောင်းစပရိတ်နဲ့ဖျန်းခဲ့တဲ့အတွေ့လူအများအပြားကိုဖမ်းဆီးခဲ့တာဖြစ်တယ်လို့ရိုဆန်ဖဲလ်ကပြောပါရတယ်။ပြီးခဲ့တဲ့အပတ်တွေတုန်းကအစ္စရေရဲနိုင်ငံမှာတနေ့တာအတွင်းကိုဗစ်နားဗိုင်းရပ်စ်ကူးစက်သူတထောင်ကျော်အထီရှိခဲ့ပြီးတဲ့နောက်အစ္စရေရအစိုးရဟာပြီးခဲ့တဲ့တောက်ကြနေ့မှာ ပြည်ပကံတချာအစ်သက်တွေထုတ်ပေါ်ကြီးညာထားခဲ့ပါတယ်။အစ္စရေးနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဥရေဟာ၄900ကျော်နဲ့သေဆုံးသူ၄00ခန့်ရှိတယ်လို့သိရပါတယ်။